Okay ဒီကတော့ summary test နဲ့ပတ်သက်ပြီးတော့နည်းနည်းကျန်တာလေးထပ်ပြီးတော့ advanced လေးထပ်ပြောကြည့်အောင်เนาะအခုဒီမှာဆိုရင်တော့ documentation plan ရဲ့အောက်မှာ development ဆိုတဲ့ summary တစ်ခုရှိတယ်အဲ့ဒီကောင် auto ဖြစ်နေတယ်ပေါ့เนาะအဲ့ဒါကိုကျွန်တော် manual ပြောင်းလိုက်မယ်အဲ့တော့ manual schedule ပြောင်းလိုက်မယ်ဟုတ်ပြီ manual schedule ပြောင်းလိုက်တော့အောက်မှာသူ့ရဲ့ဟိုဒီမှာအပြောင်းလေးနဲ့ပေါ်လာပြီပေါ့เนาะပြောင်းတော့တဲ့ဘာလေးနဲ့ပေါ်လာပြီအဲ့ဒီမှာဒါကကျွန်တော်ဒါ7 day ဖြစ်နေတာပေါ့เนาะ7 day ကိုကျွန်တော်က6 day လောက်လိုက်မယ်အဲ့ဒါခေါက်လိုက်မယ်ဆိုရင်ဟောဒီမှာတွေ့လားအနီရောင်လေးဖြစ်သွားပြီဟုတ်နော်အနီရောင်လေးပြလာအဲ့ဒါဘာပြောအောင်ဆိုတော့ဟဲ့အောင်မင်းဒီမဲ့တုံးနေတဲ့ဟာကဒီ development လုပ်မဲ့ကိစ္စ9ရက်လောက်အောင်ပါအကောင်မြ6ရက်တည်းဖြစ်နေတယ်ဟုတ်တယ်နော် तू ကကွန်ပျူတာဆော့ကြတယ်ဟို auto တော့ကျတော့ तू date တွေ adjustment လုပ်တာလေ adjustment လုပ်တာဆိုတော့အဆင်ပြေတယ်အခုဒါ manual လုပ်လိုက်တဲ့အချိန်ကျတော့ဒီကောင်ကအဆင်မပြေတော့အဲ့မှာ तू ကဒါကိုလာပြီးတော့အနီရောင်နဲ့ပြပေးနေတယ်โอเคနော်ဒါကျွန်တော်တို့က auto ပြန်ပြင်ဒါမှမဟုတ်ဒါကို7 day ထားရင်ပြန်ထားလိုက်ပေါ့နော်အဲ့တော့ auto schedule ထားလိုက်ရင်ဒါပြန်ပြောက်သွားတယ်โอเคအဲ့တော့ဒီမှာတော့က save တစ်ခုအသစ်တောင်းလိုက်မယ်โอเคနော်ဒီမှာအသစ်တစ်ခုတောင်းလိုက်မယ်ပြီးရင်တော့ insert test ဆိုပြီးတော့ insert row ပေါ့နော် row တစ်ခုတော့ထည့်လိုက်မယ်โอเคနော်ဒီမှာ insert test ရှိမယ်ဒီမှာ right click နှိပ်လိုက်ရင်အဲ့ဒါမပါဘူးအဲ့တော့ကျွန်တော်တို့ select လုပ်မယ်လုပ်ပြီးတော့ keyboard ပေါ်ကနေကျွန်တော်တို့က insert တောင်းနှိပ်လိုက်မယ်โอเคနော်အဲ့ဒါဆို row တစ်ခုတိုးသွားပြီโอเคအဲ့လို row တစ်ခုတိုးတဲ့အချိန်မှာတော့insert မှာ summary ထည့်လိုက်မယ်ဆိုဘာဖြစ်သွားမလို့ဆိုတော့ तू ကဒီ summary တစ်ခုလဲပါလာမယ်သူ့အောက်မှာ test တွေလဲပါလာမယ်โอเคအဲ့တော့ဒီမှာ identify cost လောက်လိုက်မယ်โอเคနော် identify cost အဲ့ဒီရောက်မှာဒီမှာသူ့ရဲ့အတွင်းရ test ထဲမှာတော့ဒီမှာ get improvement estimate ဟုတ်နော် get improvement estimate ထဲမှာနောက်တစ်ခေါက်ရင်နောက်တစ်ခုထပ်ထည့်ပြီးတော့လိုချင်တော့ထည့်လို့ရသေးတယ်โอเคနော်အဲ့လိုမျိုးထည့်လို့ရတယ်အဲ့ဒါကျွန်တော်တို့ခုန summary နဲ့ပတ်သက်တဲ့ကျန်တာလေးထပ်ပြောတာဗောနော် summary နဲ့ပတ်သက်တဲ့အချိန်မှာသူ့ရဲ့ဟို manual schedule တွေမှာဆိုရင်သူ့ရဲ့ရက်ကိုကြော်လွန်တာတွေလိုတာတွေဆိုရင်နောက်ထပ်ဘာတစ်ခုနဲ့ထပ်ပြီးတော့ပြရတယ်row တစ်ခုကိုထည့်ရိုးထည့်လိုက်မယ် insert လုပ်ပြီးမှထည့်မယ်ဆိုရင်အဲ့မှာ summary insert လုပ်ပြီးမှ summary ထည့်မယ်ဆိုရင်ဘာလုပ်လို့ရတော့ဆိုရင်သူ့ရဲ့ summary အောက်မှာပါဝင်ရမယ်test တွေပါထပ်ပြီးတော့တခါလေးရိုက်ဖို့နေရာပေးလိုက်တာဖြစ်လိမ့်မယ် okay နော်